အားလုံးမင်္ဂလာပါဒီနေ့မှာတော့အကိုကရင်ကန်လိုပုံစံလိုမျိုးလေးကိုဒီလိုအပြက်ကြီးမဟုတ်ပဲနဲ့လေဘင်းမှာအဝိုက်ကလေးနဲ့အကိုဒီမှာကျိုးကုန်းမှာကျိုးချီထားတဲ့ pattern လေးကိုပြပေးမှဖြစ်တယ်ပေါ့နော်ဒီဥစ္စာလေးကဒီတိုင်းလေးလဲဝတ်လို့ရတယ်အခုနောက်ပိုင်းဆိုလို့ရှိရင်အထိုင်မသိနေမှာဆိုလို့ရှိရင်လေအောက်ကနေပြီးတော့ရင်ကန်လိုမျိုးပေါ့နော်ရင်ပြက်မဝတ်ချင်ဘူးဆိုလို့ရှိရင်ဒီလိုမျိုးလေဘင်းအပိတ်ကလေးနဲ့လေဝတ်ကြရတယ်ပေါ့နော်အဲ့ pattern လေးကိုပြပေးမှဖြစ်တယ်အခုအကိုဒီမှာထိုင်းစင်ဒီအခြေခံ pattern ဆွဲထားတယ်နော်ဆွဲထားရဲဆိုတော့အခုဒီမှာပခုံးတောက်ပါတယ်ပါတော့ကျတော့ဒီပခုံးတောက်ကိုအခုထပ်ပေးမယ်နော်အဲ့ပြဘယ်နေရာလေးတောက်ထိုးရမလို့ဆိုတော့တစ်ချက်ပြောပေးမယ်လို့ရှိရင်နော်အခုဒီမှာဂျိုင်းနော်ရင်ကျယ်မြင့်နဲ့ဒီနိုးထိတ်နဲ့ကိုလမ်းပြီးတော့ဆက်ထားတဲ့နေရာကိုနော်ဒီဘက်ကိုထွက်ပြီးတော့ 1.5 လောက်နော် 1.5 လောက်ထွက်ပြီးတော့မှဒီမှာတောက်တစ်ချောင်းထိုးမယ်နော်ပြီးရင်ကိုဒီမှာလေဘင်းမြင်းကိုလေနို့မြင်းပေါ့နော်ဒီဘက်ကိုလည်းဟိုဒီမှာဆိုလို့ရှိရင်ဒီကနေဒီကို1လောက်ပြင်မယ်ပုံမယ်နော်1 cm ပဲဝင်ပြီးတော့မှတိတ်သေးလေးတောက်ကလေးတစ်ချောင်းထိုးပေးမယ်နော်နောက်ပြီးလို့ရှိရင်ဒါတော့ကိုပုံမှန်အောက်မှာပါတဲ့ထောက်ပေါ့နော်ဟုတ်ပြီအဲ့အခုဒီမှာဆိုလို့ရှိရင်တောက်တွေကဒီတိုင်းထိုးမယ်နော်ထိုးမှဆိုလို့ရှိရင်နောက်ပြီးကြလို့ရှိရင်အခုဘယ်လိုထိုးပြီးမှဆိုဒါအခုဒါပခုံးတောက်ကိုလည်းဒါထပ်လိုက်မယ်ဆိုကြပါပြီနော်ထပ်ပြီးတော့လို့ရှိရင်ဒီပခုံးတောက်ရဲ့တစ်ဖက်တစ်ချက်ကိုတွေ1 cm ကြီးထိုးပေးမယ်ဥပမာဒီရဲ့ဒီဘက်ကိုဒီမှာ1 cm ပြီးလို့ရှိရင်ဒီရဲ့ဒီဘက်ကိုလည်း1 cm စီထိုးပေးမယ်နော်ဒီမှာ1 ထိုးပေးမယ်နော်ထိုးလို့ရှိရင်အဲ့ဒီကနေပြီးတော့မှအခုတွေအမှတ်မှတ်ပြီးတော့မှတောက်ကိုထပ်မယ်ဒီလိုမျိုးနော်ရပြီနော်အခုကျန်းထိုးပြီးလို့ရှိရင်လေဘင်းပေါက်ဖောက်တော့မယ်လေဘင်းပေါက်ကတော့ကိုယ်အဆင်ပြေလို့ဖောက်လို့ရတယ်နော်ပုံမှန်ဆိုလို့ရှိရင်အခုဒီမှာဆိုလို့ရှိရင်ဘေးကို8 cm လောက်ပြည့်ပေါ့နော်ထားမယ်အောက်ကိုဆိုလို့ရှိရင်ကိုဒီမှာ9 cm နော်9လောက်ထားမယ်ဒါပုံတွေတော့မဟုတ်ဘူးကိုကြိုက်တယ်လို့မျိုးဖောက်လို့ရတယ်နော်ကိုကဒီချက်နည်းနည်းလေးကြားကျင်တယ်ဆိုလို့ရှိရင်လည်းရတယ်ဒါမှမဟုတ်ဒီထက်ကျင်းမယ်မှာခွန်ခွဲ8လောက်ပဲဖောက်မယ်ဆိုလို့ရှိရင်လည်းရတယ်နော်ဟုတ်ဒီမှာလေဘင်းအဝိုင်းလေးဖောက်လိုက်မယ်ဖောက်ပြီးတော့ရင်ဒီလေဘင်းကိုဖောက်တဲ့လေဘင်းရဲ့ဘေးကိုဒီဘက်မှာ1 cm လောက်ချင်မယ်နော်1 cm လောက်ချင်ပြီးတော့မှကိုဒီမှာဒီအောက်နဲ့ဝိုက်ကလေးနော်ဒီလိုမျိုးဝိုက်ကလေးကိုဒီမှာဂျိုင်းမြင့်နဲ့ဒီလိုမျိုးလာပြီးတော့မှနော်ဆက်လိုက်မယ်ဆက်လိုက်ပြီးဆိုလို့ရှိရင်ကိုဘာဆက်လို့မလို့ဆိုလို့ရှိရင်အခုဒီဟာနဲ့အတွင်းထဲကိုလည်းနော်ဒီရင်မြင်းကနေဒီအတွင်းထဲကို1 cm လောက်ကိုဝင်ပေးနော်ဝင်ပြီးတော့မှအခုဒီမှာခါးမြင့်နဲ့ပြန်ဆက်လိုက်နော်ဒီဥစ္စာဖယ်လိုက်မယ်ပြီးရင်ဒီနောက်မှာလည်းအဲ့လိုပဲ1 cmလောက်ဝင်မယ်ဝင်ပြီးတော့မှအခုဒီမှာပြန်ပြီးတော့မှစားထုတ်လိုက်မယ်နော်အခုဒီမှာဆိုရှင်အခုဒီကောင်းလာပြီဆိုဒီမှာဒီရင်မြင်းကနေလာမှဖြစ်တဲ့ကြောင့်မို့လို့ဒီမှာဆိုလို့ရှိရင်အနောက်ကိုဒီလိုတန်းတစ်ဆက်တည်းယူလဲရတယ်နော်ဒီလိုတန်းယူချင်လို့ဆိုရင်ကိုဒီအောက်ကို1 cmလောက်ဆင်းပြီးတော့မှနော်ဆောင်းလေးပဲဖြစ်ဒါမှမဟုတ်ရှင် curve နဲ့ခွေးလေးပဲဖြစ်ဝိုက်ပြီးတော့မှယူပေးလို့လဲရတယ်နော်ယူပေးလို့ရတယ်အဲ့တော့ဒီမှာဆိုလို့ရှိရင် pattern ကနော်အခုပြီးသွားပြီတကယ်လို့ကိုရီးယားဇစ်တက်မယ်အလားဇစ်တက်မယ်ဒါမှမဟုတ်ရှင်ပေါ့နော်ဒီလိုမျိုးဒီမှာဇစ်ပြောက်တက်မယ်ဆိုလို့ရှိရင်ပုံမှန်ရင်ကန်နေလိုပဲဒီပွားနေပြီးတော့နောက်ကိုဒီမှာခါစားမယ်ဇစ်စားတော့နော် 1.5 စားမယ်စားပြီးတော့မှနော်ဒီတိုင်းချုပ်မယ်နော်တကယ်လို့အဲ့လိုမျိုးဇစ်တက်မယ်ဆိုလို့ရှိရင်တော့ဒီ body မှာလည်းဗာလို့တောက်ထပ်ထိုးအောင်မယ်နော်တရားရဲ့ဒီဘက်ကိုလည်း1 cm ဒီရုပ်ဆိုင်ဒီဘက်ကိုလည်း1 cm ထပ်ထွက်ပြီးတော့မှတောက်တွေ
တချောင်းစီထပ်ထုတ်ပေးမယ်နော်ဒါကဇစ်တက်မယ်ဆိုလို့ရှိရင်နော်အဲ့ဒါဆိုရင်ဒီကောင်က B1 ဒီကောင်က B2 ဖြစ်နေမှာပေါ့နော်ဒီမှာ F1 ဒီကောင်ကကျတော့ F2 အဲ့တော့ဒီမှာတစ်ခုပြောချင်တာကအခုအကိုချုပ်တဲ့အင်ကြီးဆိုလို့ရှိရင်သူကကျတော့ကြိုးစည်းနေပေါ့နော်ဒါလို့ကိုကြိုးစည်းနေဆိုလို့ရှိရင်အဲ့ဒါဆိုလို့ရှိရင်ခုနဒီနှစ်ခုကိုထပ်လိုက်မယ်နော်ထပ်လိုက်ပြီးတော့မှအကိုတွေနော်ဒီနဲ့အကွာဝေးကိုတဝက်လောက်ပေါ့နော်ဒါမှမဟုတ်ကိုကကြက်ကြက်ကြိုက်လို့ရှိရင်ကြက်ကြက်လောက်ယူပြီးတော့မှကိုဒီမှာဖြတ်ချလိုက်ပြီးတော့မှဒီမှာတန်ကွင်းလေးတွေပေါ့နော်တန်ကွင်းလေးတွေဖောက်ပြီးတော့မှတက်မယ်နော်ဒီလိုတန်ကွင်းမဟုတ်ဘူးကိုကဒီမှာဟိုကျဲဒီကွင်းလို့ဟာမျိုးနဲ့ပဲကျိုးကိုတက်ပြီးမှဆိုလို့ရှိရင်လည်းရတယ်ကိုအဆင်ပြေတဲ့နည်းနဲ့လုပ်မယ်နော်တကယ်လို့အဲ့လိုမျိုးနောက်မှာဟထားပြီးမှကျိုးနဲ့ပဲချီမယ်ဆိုလို့ရှိရင်ကိုဒီမှာဆိုလို့ရှိရင်နော်ဒီကလေးကောင်ကတောက်ကိုထပ်လိုက်မယ်ထပ်ပြီးတော့မှယူမယ်နော်အဲ့ကိုပတန်ကိုက်ပြလိုက်မယ်အခုဒီမှာလေဘင်းကိုညှက်လိုက်ပြီနော်ဒီလိုမျိုးနော်ကိုရင်ရပြီနော်ပုံစံတိုင်းလေးနောက်မှလည်းဒီတိုင်းမညှက်မယ်နော်အခုတော့တကယ်လို့စင်းနဲ့ချုပ်မယ်ဆိုလို့ရှိရင်ဒီနှစ်ခုကိုနော်နှစ်ချမ်းညှက်မယ်ညှက်ပြီးတော့မှတောက်တွေပူပြီးချုပ်ပြီးတော့မှအခုကနောက်မှစစ်တက်လိုက်မယ်နော်အဲ့လိုမျိုးတကယ်လို့အဲ့လိုမှမဟုတ်ဘူးကိုကျိုးနဲ့ဆိုလို့ရှိရင်ဘယ်လိုလုပ်မလဲဆိုလို့ရှိရင်ကျိုးနဲ့ဆိုလို့ရှိရင်ဒီခလဲကောင်နှစ်ခုကိုအခုဆက်လိုက်မယ်နော်ဆက်ပြီးတော့မှနော်ဆက်ပြီးမှဒီထက်အကျန်တော့ကိုကြိုက်တဲ့လောက်ယူလို့ရတယ်ပေါ့နော်ကိုအဆင်ပြေတယ်လို့ကြဲကြဲလေးကြိုက်ရင်ကြဲကြဲလေးယူချင်းချင်းကြိုက်ရင်ချင်းချင်းလေးယူလို့ရတယ်ပေါ့နော်အခုအဆင်ပြေတယ်လို့ယူပြီးတော့မှကိုဒီမှာဖြတ်ထပ်လိုက်ပြီးတော့မှဒီမှာတန်ကွင်းဖောက်ချင်လဲဖောက်မယ်ဒါမှမဟုတ်တန်ကွင်းဖောက်တဲ့ဟာမရှိဘူးဆိုလို့ရှိရင်လည်းဒီမှာဆိုလို့ရှိရင်ကြဲဒီကွင်းကြိုးလေးတွေနဲ့ပေါ့နော်အဲ့လိုမျိုးကြဲဒီကွင်းကြိုးနဲ့ဆိုတော့နောက်ကိုနည်းနည်းပိုဆုပ်ပြီပေါ့နော်သူကဒီကြဲဒီကွင်းရရှည်ထွက်လာအောင်ပါဆိုတော့ကြတော့နော်အဲ့လိုမျိုးလေးလုပ်ပြီးတော့မှတက်မယ်အခုဒီမှာဆိုလို့ရှိရင် level မှာလာပြီးချီမဲ့အတွက်ကျိုးလေးလုပ်ပေးအောင်ပါကျိုးကဘယ်လောက်ရှည်ယူမလို့ရှင်ကိုဒီမှာဆိုလို့ရှိရင်45စင်တီမီတာဒါမှမဟုတ်လို့ရှိရင်50ပေါ့နော်ဒါမှမဟုတ်ကိုအဆင်ပြေသလိုယူလို့ရတယ်เนาะဒီမှာကိုဒီမှာကျိုးလေးတက်မယ်တက်ပြီးတော့ကျိုးလေးရဲ့နောက်မှာနှင်းစီဘူးလေးလောက်ထားမယ်เนาะတကယ်လို့ဒီနောက်မှာတော့စစ်ဆိုရင်ကျိုးမလို့တော့ဘူးဒီမှာတန်ကွင်းဆိုလို့ရှိရင်ကိုဒီမှာကျိုးရှက်ကလေးတွေလိုမယ်ပေါ့เนาะကျိုးလေးတွေဒီမှာเนาะကျိုးအရှည်တစ်ချောင်းလောက်ရမယ်เนาะအဲ့ဒါဆိုလို့ရှိရင်တော့ဒါဟိုဒီမှာနိုးဘရာပုံဖြစ်တဲ့အတွက်ကြောင့်မလို့ချုပ်လို့ရှိရင်เนาะအခုတွေနှစ်ထပ်တွေပဲချုပ်မှရမယ်เนาะသူကကွက်စာတွေပါနေလန်လို့မရဘူးနော်နှစ်ထပ်ချုပ်တာပို့ပြီးအဆင်ပြေတယ်ဒီရောက်လည်းနှစ်ထပ်ကိုင်မယ်ဒီရောက်လည်းနှစ်ထပ်ကိုင်မယ်နော်အခုဒီမှာတောက်ဖြတ်လို့ရှိရင်ဒီရှေ့မှာကြောက်ကိုရေကူးတောင်းနဲ့ဆိုရင်အရန်ကြီးဟိုဖြစ်မှာလို့ရေကူးတော့အပေါ်ကိုနည်းနည်းလေးတက်ပြီးတော့မှဖြတ်လိုက်မယ်နော်ဒီလိုမျိုးလေးပြလေးပေါ့နော်ပြလေးအပေါ်ကိုတက်ပြီးတော့မှဒီလိုမျိုးဖြတ်လိုက်မယ်နော်ဒီလိုမျိုးလေးဖြတ်လိုက်မယ်နော်ဒီလိုလေးအကုန်လုံးနှစ်ထပ်စီညှက်ပြီးတော့မှနှစ်ထပ်စီချုပ်မယ်ချုပ်လို့ရှိရင်ဘယ်လိုချုပ်မလို့ဆိုလို့ရှိရင်ဒီဟာကိုလည်းချုပ်မယ်နော်ပြီးလို့ရှိရင်ကိုဒီဘေးရဟာတွေကိုလည်းတွဲပြီးချုပ်လိုက်မယ်ဒီလိုမျိုးချုပ်လိုက်မယ်နော်ဒီလိုမျိုးချုပ်ပြီးသွားပြီလို့ရှိရင်ဒီလိုဟာမျိုးနှစ်ခုရပြီဆိုတော့မှနော်အခုဘယ်လိုချုပ်မလို့ဆိုလို့ရှိရင်နော်တကယ်လို့ဒီဘက်မှာ zip ဖွင့်မယ်ဆိုလို့ရှိရင်တော့ဒီလိုပိတ်ချုပ်မယ်ဒီလိုအောက်ကနေပိတ်ချုပ်ပြီးတော့မှ zip ကိုဒီမှာတက်လို့ရတယ်တကယ်လို့ကိုကကျိုးနဲ့ချုပ်မယ်ဆိုလို့ရှိရင်နှစ်ထပ်ကိုဘယ်လိုချုပ်မလို့ဆိုလို့ရှိရင်ကိုကဒီမှာဒီဘက်ကနေပြီးတော့မှပေါ့နော်ဒီအောက်တွေကိုခောက်ခဲ့လိုက်တယ်ဒီအောက်တွေကိုခောက်တယ်နော်အတွင်းရောအပြင်ရောအောက်တွေခောက်ခဲ့လိုက်ပြီအောက်တွေလည်းခောက်ပြီးဒီဟာကြီးလည်းချုပ်ထားတယ်ပေါ့နော်ချုပ်ပြီးတော့မှအောက်တွေခောက်ထားတာခောက်ပြီးတော့မှဘယ်လိုလုပ်မလို့ဆိုလို့ရှိရင်ဒီဘက်ကနေပြီးတော့မှဒီလိုတကြောင်နင်းလာလိုက်တယ်ဒီအပေါ်တွေအဲ့လိုမျိုးနင်းပြီးတော့မှပိတ်ချလိုက်တယ်ပိတ်လိုက်တော့ဒီအောက်မှာဟနေတဲ့ဟာနော်အောက်ကဟနေတဲ့ဟာကိုမှအခုတော့ဒီအောက်ထွက်မှာခောက်ထားတဲ့ဟာနဲ့လက်ချုပ်ကလေးတွေအောက်မှာတကြောင်ပြန်လိုက်ပြလိုက်တယ်နော်အဲ့ဒါဆိုလို့ရှိရင်ရပြီအားလုံးပဲ line ချုပ်ကြည့်ပါเนาะတကယ်လို့အဆင်ပြေတာရှိလို့ရှိရင်လည်းအခု comment မှာမေးခဲ့ပေးလို့ရတယ်เนาะအားလုံးပဲအဆင်ပြေကြပါစေဗျာ